ဒါဟင်းချိုအတွက်ပေါ့နော်ကျက်သုံးဖြူစီချက်လေးထည့်လိုက်ပါမယ်ဟယ်လိုအလုံးဝင်းမင်္ဂလာပါရှင်ဖြူရဲ့ page ကနေပြန်လဲကြိုဆိုလိုက်ပါရဲ့ဒီနေ့ကတော့ဖြူကစီချက်ခောက်ဆွဲလွယ်လွယ်ကူကူလေးလှုပ်ဆောင်မလို့ပေါ့နော်ဆီယာကောင်ကပါဝင်လာတော့ရိုးရှင်းရှင်းပဲဒီမှာကြက်သားလေးတစ်ခုဝယ်ထားရယ်ပြီးရင်ဒါကြတော့ဒီကြက်သားကရရဲ့အစီဘက်လေးတွေပေါ့နော်အစီဘက်လေးတို့ဖြူကစီချက်လုံးမို့ပေါ့နော်ပြီးဒီကြက်သုံးဖြူစီချက်လေးနဲ့ပဲဖြူကလုံးမှာဖြစ်ပါရယ်ကဲအရန်လဲလွဲကူရယ်ဆိုတော့ဖြူစပြောလုံလိုက်ပါတော့မယ်အခုအရင်ဆုံးဒီကြက်သားလေးတို့အရသာနှက်မယ်ကဲအရင်ဆုံးဖြူကဒီမှာကြက်သားမှုန့်လေးထည့်မယ်စားလေးထည့်မယ်ပြီးရင်ဒါကြတော့ပဲငန့်ပြာကြီးအနောက်ပေါ့နော်အဲ့လေးထည့်ပါမယ်ပြီးရင်ငရုတ်ကောင်းထည့်ပါမယ်ပြီးရင်တော့ဖြူတို့အရသာနှက်အောင်နေပါပေါ့နော်တို့အစီဘက်တွေလေးဖယ်ထားတော့ဒါအသားပဲပေါ့နော်ဒီနေရာမှာကြက်သားမဟုတ်ပဲနဲ့ဝက်သားနဲ့လှုပ်ရှားခြင်းလည်းရရယ်နော်ကြက်သားစီချက်ခောက်ဆယ်ပေါ့နော်ကဲပြီးရင်တို့ဖြူအရသာလေးခနာနှက်ထားမယ်အခုကြက်သားကိုနှက်ထားတဲ့အချိန်မှာဖြူကစီချက်လုံးပါပေါ့နော်စီချက်လုံးဖို့အတွက်အရင်ဆုံးဖြူဒီမှာစီနည်းနည်းထည့်မယ်ပြီးအောင်ရှင်ဖြူကဒီကြက်စီဘက်ထဲကအစီတွေလိုချင်တာဆိုတော့ဒီစီထဲမှာဒီကြက်စီဘက်တွေထည့်ပါမယ်သူတွေကစီတွေကောင်းဖြိုးကြော်ပြီးမှာပေါ့နော်အဲ့လိုကျက်စီဘယ်မထည့်ပဲလဲရိုးစီချက်ပဲလှုပ်ချင်လဲရတယ်အဖြိုးကတော့ပုံမှုရအောင်လို့ဆိုတော့ဒီကျက်စီနဲ့လှုပ်မှာပေါ့နော်ကဲအခုဆိုရင်ကျက်စီတွေကျက်စီတွေတော်တော်ကုန်ပြီပေါ့နော်ဒီမှာကျက်စီဘက်ကြော်လေးတွေရပါပြီအဲ့ဒါဆိုဖြိုးဆယ်ထားလိုက်တော့မယ်စီလေးကလည်းမွှေးနေရောပဲကျက်စီဘက်ကြော်လေးတွေစားကောင်းနေမှာပဲကျွတ်နေတာကဲပြီးွားရင်အဲ့ဒီစီထဲမှာပဲဖြူရမှာကျက်သုံးဖြူစီချက်လုံးပါပေါ့နော်ဒီမှာကျက်သုံးဖြူလေးတွေကိုပုံမှန်လှည့်ရတဲ့အတိုင်းမဟုတ်ဘဲနဲ့ဖြူကထုပြီးမှလှည့်ကြတာပါဒါကိုဖြူထည့်လိုက်မယ်ဒါကိုဖြူဒီမှာကျွတ်ထည့်ထိထားပေးရပါမယ်ကဲပြီးရင်ဖြူကဒီအဖက်လေးတို့ဆဲမှာပေါ့နော်အဖက်ကြီးပဲဆဲမယ်ကဲအခုဆိုရင်ဖြူရဲ့စီချက်လေးရသွားပြီမစီချက်ကိုဖြူကလေကျက်သုံးဖြူစီချက်လေးကိုဒီတိုင်းပဲအတီးတန်ခွဲထားတာပေါ့နော်ပုံမှန်စီချက်ဆိုလို့ရှိရင်တော့ဒီအရင်နဲ့အဖက်နဲ့ကိုထည့်တယ်ပြီးပင်းငန့်ပြက်အကြည့်ပင်းငန့်ပြက်အနောင်နဲ့ခောက်ဆွဲနဲ့တုတ်လိုက်လို့ရှိရင်ရပြီပေါ့နော်ဖြူကအဲ့လိုမလုပ်ဘူးဒီစီချက်ထဲမှာဖြူအရသာတစ်ခါရဲ့ဆက်ပြီးတော့စီမွှေးလေးလှုပ်မှာပေါ့နော်ပင်းငန့်ပြက်ရေအကျဲဖြူသုံးသုံးထည့်မယ်ပြီးရင်ပင်းငန့်ပြက်အနောက်တစ်စုံထည့်ပါမယ်ပင်းငန့်ပြက်အနောက်တစ်စုံထည့်ပါရဲ့ပြီးရင်ခယူးစီထည့်မယ်ခယူးစီမထည့်လဲရရယ်เนาะပြီးရင်အရသာတွက်တကြားလေးထည့်ပါမယ်စားလေးထည့်ပါမယ်ဒီမှွေးပါမယ်ပြီးရင်ဖြိုကျက်သားပုံလေးနည်းနည်းထပ်ထည့်ပါတယ်ဒီထည့်ပါမယ်ကဲဒါဆိုလို့ရှိရင်တော့အဖြိုးအစင်သေးဖြစ်ပြီပေါ့เนาะဒီတိုင်းတုပ်စားခြင်းလဲရရယ်ဆိုမယ်ဖြိုကခုနကချက်ထားတဲ့စီချက်ထဲမှာဖြိုလောင်းထည့်လိုက်မယ်ကြည့်ပါတော့နည်းနည်းတော့တတိထားမယ်နော်ကဲဒါဖြိုးတို့ဖြည်းဖြည်းချင်းပဲမှုေနည်းနည်းမှုေပြလိုက်မှာပေါ့နော်ရေလေးခန်းတဲ့အထိဖြိုးတို့ခဏချက်လိုက်မယ်မီးဖြည်းဖြည်းလေးနဲ့ပဲလုပ်ပြီနော်မီတာအများကြီးရှင်နေချက်ချင်းအဲ့ဟိုပဲငန်းနဲ့တူးတဲ့အနှံ့ပါသွားမှကြာလို့လေဒါအခုဖြိုးရဆိုရပြီထည့်လိုက်ပါမယ်အဲအခုပြောလို့ရှိရင်တော့ဖြိုးကြက်သားပြုတ်ဖို့ပဲကြံတော့တာပေါ့နော်အကြက်သားပြုတ်ဖို့အတွက်ခုနကဖြိုးအရသာနှက်ထားတဲ့ကြက်သားလေးကိုဒီထဲထည့်လိုက်ပါမယ်။အားကြတော့ကြက်သားပြုတ်တော့လည်းဟုတ်တယ်ဟင်းညို့တော့လည်းရတာပေါ့နော်။ပြီးွားရင်ဒီမှာတပြားရိုက်ထားတဲ့ကျက်သွုံဖြူလေးနဲ့ဂျင်းနဲ့ကိုဖြိုးထည့်လိုက်ပါမယ်။ဒါချင်းလေးနဲ့ထည့်လိုက်မယ်။ဖြိုးသူတို့ကိုမိနစ်20 30လောက်ပြုတ်ထားလိုက်ပါမယ်။ကဲပြုတ်ဖို့ရလို့ရှိရင်တော့ဖြိုးစားလို့ရတော့မယ်။ခဏစားလိုက်ပါဦးမယ်။အခုဖြိုးကြက်သားပြုတ်ထားတာကိုဆယ်ပြီးတော့ဒီမိုးလေးအေးခံပြီးတော့အတုံးလေးညှက်ထားလိုက်ပြီပေါ့နော်။ကဲပြီးွားရင်ဟင်းချိုလေးကဖြိုးအရသာလေးနဲ့နည်းနည်းကြည့်မယ်။ဘာမှမလိုတော့ဟိုကိုချက်တဲ့ခါကျလို့ရှိရင်တော့ဖြိုးပန်းငန့်တဲ့အကျဲဖြစ်ဖြစ်ငန့်ပြားလေးတွေပြစ်ထည့်လို့ရရယ်နော်။ကဲဖြိုးကတော့ဒီမှာဒါကကြတော့ဖြိုးကြက်သွုံမိတ်လေးနည်းနည်းထည့်လိုက်မယ်ဟင်းချိုလေး။ဒါဟင်းချိုအတွက်ပေါ့နော်။ကဲရပြီဆိုဖြိုးကိုမြှင့်လိုက်ပါတော့မယ်။ဆာပြီးတော့တုတ်စားပါတော့မယ်။ကဲအခုဆိုလို့ရှိရင်တော့ဖြိုးစီချက်ခောက်ဆွဲလို့ဖို့အစင်းသစ်ဖြစ်သွားပြီပေါ့နော်။ဒါခောက်ဆွဲပြုတ်ထားရတော့ဖြိုးမပြတော့ဘူး။ဒါဂျုံခောက်ဆွဲကိုဖြိုးပြုတ်ထားတာပေါ့နော်။ဒါနှစ်သက်တဲ့ခောက်ဆွဲပြုတ်လို့ရပါတယ်။ပြီးတော့ရှင်ဒါခုနကဖြိုးကြော့ထားတဲ့ကျက်သွုံကြော်လေးရဲ့ဒီမှာ
จะต้องซีมวยเลยบ่เนาะย่าตาเนี่ยอารมณ์เท่าไรซีมวยเลยปีน่ะจะตายเลยปีนมาจะต้องไม่เลยบ่แกซาตุดอมไหมดีเข้าสุดยอดจ้ารอพี่ว่าที่มาเลยไอ้มาตะไคร้ซาเลือดยาวสุดตะไคร้ก็ลงเปรี้ยวทาราบ่เนาะอีเดซาจินเนี่ยโซลูชั่นนี่ตะคาเปี่ยวตะคาซาบ่เนาะพี่คุณน่ะก็เลิกทาไอ้ซีมวยอยู่แท้แม้ตัวอ่ะยาตาปี้ส่งมีสุดพี่บ่มาแท้ไม่แท้တော့ตู้เว้แท้ไปแล้วมั้ยซีจ้าเข้าจ้าซีเมียๆนี่แน่บ่เนาะพี่รอพี่ว่าที่มาบ่มาแท้แท้เสียไม่รู้ตู้จะมาหม่วยได้ยาบ่พี่เน่ได้โหลคันซาได้พี่เน่ๆแท้แท้มั้ยเมียๆซาจินโหลกูโหลเน่ไล่ปีนเนาะพี่เอ้ยซีจ้าเข้าสวยยาบ่พี่ชาพี่ปีนเนาะที่มาโจคุณน่ะก็ปลุกทายจัตตาปลุกนี่แท้มั้ยจะต้มเม็ดจะต้มเม็ดผิวเม็ดปีนพี่ที่มาซีจ้าตัดทายจะต้มผิวซีจ้านี่แท้ไล่ไปมั้ยเนี่ยก็หมอกนี่ผิวมั้ยเอกูช่วยซีจ้าข้าวเสร็จเลยย่าตัวอีกบ่เนาะก็ลองหมุนได้มั้ยช่วยผู้นี้อิ่มจุ้ยไปมั้ยชาจ๋าบ่ชูซ่าเรามั้ยเนาะแม่อย่าหมุนนี่ว่ะอืมโคโคแต่ตอนนี้อยู่เลยก้าวหนึ่งไปจะต้องถูเลยไอ้หมูเราจะจุดเลยอยู่แล้วว้าข้าใจก็จะก็จุดน่ะไม่อะชัวร์จ้ะรอซีม้วยโหตะคายย่าตาแท้ดาเหรอดิบลูเว้ยปะนะเจ๋มเว้ยลุษาลุษาไอ้ย่าตาตะมือเลยถั่วดาบ่เนาะอกแวกว่าโหดีไซน์ไอ้หล่มลุบไปนะดีไซน์ตีตันนี่ตะคู่จินสีแท้หนองดิลักกะช่อมั้ยดิอ่ะเจ๊ดทิมมี่เนี่ยที่ซีจะเข้าเสร็จแล้วล่ะดิอะกองจ๋าเลยตะตาเลยเจ๊ม่าเองเนี่ยญีญุดเลยป่ะเนาะคลีนนี่ตรวจโซลูชั่นเนี่ยอาหารผิดเลยดีล่ะชาวาได้ปิสิเลยไม่ป่าวพลุลงมาแล้วไอ้นี่มาชื่อเนี่ยปิสิเนี่ยไปสรอกเลยแล้วว่าอะไรด้วยกูได้ลงสาจิจ๋าอ๋อเนาะคือว่าซาไลกอมมิชูเนี่ยบ้างไปดูไว้ไอ้ท่านลูกเอาเลยพี่เลยอ่ะพี่ใจมีอะไรพี่เลยซีจ้าข้าวเลยใจเดี๋ยวสูไล่ลูกสาวจีจ้าเนาะพี่ว่าไปรอที่มาไม่ยันไล่ป่าเราไหมน้ำเราใจพี่ใบชอบใจหรือใบชอบใจเอาเลยสักไม่จะชูไปจ้าบ้างเนาะตาตา